reported speech ko le chin ngan le sa lut chi ya aw number 1 she said I want to know the answer so le me gon le pe da de a lo aw ga me gon sa bi phi bo twe she said so le pe da ma a lo saka a sa o chi lai do I ne sa da twe ya de I ne be sa sa we ne be sa sa you ne be sa sa subject တခုခုနဲ့ပဲဆက်ဆက် I will unit subject statement မလို့ that နဲ့ဆက်ဒါ that နဲ့ဆက်ပြလိုက်တယ်ပြီးရင် subject ကိုလည်းပြောင်းရမယ် verb ကိုလည်းပြောင်းရမယ် I mean my mind myself တွေ့ပြောသူနဲ့ဆိုင်လဲပြောသူကိုကြည့်ရမယ်ပြောသူနဲ့ညှိရမယ်ပြောသူကကြားမအများခွဲရမယ် she ဆိုတာကြားလားမလားဆိုတော့ she ဆိုတာ main လေးပြတဲ့ကြောင့် I ကိုပါပြောင်းမလဲI ကိုရှိပြောင်းမယ်။ဟာပြီ subject ကိုပြောင်းပြီးသွားရင် verb ကိုပြောင်းပါမယ်။ verb 1တွေ့ရင် verb 2ပြောင်း။ want ရဲ့ verb 2ကပါလဲ wanted w a n t e d wanted ကျန်တာကူးချအဖြစ်ရအဆုံးသတ်မှာ full stop ချ။ဒါဆိုရင်အခု exercise number 1ကိုနားလည်မယ်လို့ထင်ပါတယ်။